ပါလိမ့်မယ်ဒီကထာလေးကတော့ဒက္ခိနခိစသူရိယောဝါမအခိစစန္ဒီမဗုဒ္ဓသကုစနိဒာယောတပ္ပိညောအဟံဝရာမိတပ္ပဒါတူတူလေးပါပဲ